အဒီပခါတွေဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်မောင်တော်မြို့နယ်တောင်ပိုင်းကိုရံကောက်ကျေးရွာဟောင်းဒီမှာယာယီနေထိုင်နေကြတဲ့တိုင်းရင်းသားတွေကကျေးရွာမြေနေရာတွေကိုတိတိကျကျတိဆောက်ပေးဖို့အတွက်တောင်းဆိုနေကြတာပါ။ရေလုံငန်းကျွမ်းကျင်သူတွေဖြစ်တဲ့အတွက်ပင်လယ်ပြင်နဲ့နီးစပ်တဲ့နေရာတွေမှာကျေးရွာအတိတကျတိဆောက်ပေးဖို့မျှော်လင့်နေကြတာပဲဖြစ်ပါတယ်။ အခုလက်ရှိနေခံရတဲ့နေရာမှာလုံခြုံစားတော့ဖို့အတွက်တော့အခက်အခဲတွေကတော့ကျွန်တော်တို့လက်နက်ပင်လယ်သမုဒ္ဒရာနဲ့လက်နက်ဝေးနေပါတယ်။အဲ့ဒီကျွန်တော်တို့ကအခက်အခဲတွေရှိနေပါတယ်။ကျွန်တော်တို့ကအဲ့ဒီလုံခြုံရေးကိုလုံဆောင်မှဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးကိုင်ထောက်ပံ့ပေးမယ်တဲ့ဌာနဆိုင်ရာအဖွဲ့စီတွေကကျွန်တော်တို့ကိုပြင်မှကျွန်တော်လုံဆောင်လို့ရမှာပါ။လက်ရှိအခြေအနေမှာ
ျွန်တော်တို့ကဗားတယ်တော့ဆိုရှင်ရှေ့တယ်ရှိမှလဲဆိုတော့ရှင်ကျွန်တော်တို့ကနေရာဒေသအလိုက်ဆိုဖို့ဆိုလို့ရှိရင်ကျွန်တော်တို့လောက်ကန်စောက်တော့လို့အစီအပြေဖို့နေရာတွေကိုကျွန်တော်တို့လွယ်ရှိရှိပါတယ်ကျွန်တော်တို့သမုဒ္ဒရာပြင်လင်းနဲ့လုံးဆောင်မှာဆိုလို့ရှိရင်လည်းချုံမျိုးတွေနဲ့နေစေတဲ့နေရာပါနေရာမြေလုံးဆောင်မယ်ဆိုလို့ရှိရင်လည်းနေရာမြေလုံးဆောင်ဖို့နေရာရနေရာကြားကြားနဲ့နေတဲ့နေရာတွေကိုလို့ကျွန်တော်ပါအခုလိုပြောင်းရွှေ့အခြေချလာသူတွေတဲမှာတန်တွဲခရိုင်ဘက်ကရခိုင်တိုင်းရင်းသားတွေအများဆုံးပါဝင်နေပြီလက်ရှိအခြေအနေမှာဆိုရင်တော့ရေလုံငန်းကိုအဓိကထားလုပ်ကိုင်နေကြတာပေါ့ကျွန်တော်တို့ကဒီဟိုလုံငန်းရှင်တွေရှိနေနော်ကြော်ပိုက်လုံငန်းရှင်တွေနော်အဲ့ဒီကြော်ပိုက်ရှင်မှာကျွန်တော်တို့တလားမှာတသိန်း2000နဲ့လုပ်တယ်တလားတသိန်း2000ဆိုတော့တလဲမှာတရက်မှာ4000ပေါ့အဲ့ဒါဒီရရှုတွေရက်တွေမျှော်တယ်ကက်မှုတွေမျှော်တယ်အဲ့ဒါနဲ့လေပက်ပြီးတော့ဘောကိုရရှိလောက်ရတာမလိုဘူးအဲ့ဒါကြောင့်ဒီနေရာကိုလာခဲ့တယ်။အခုတန်လောက်ကိုလောက်လောက်ဝင်ခဲ့ရှိတယ်။အခုလောလောဆီကတော့ကနေထောင်တဲ့လူက1000အထက်ကိုရရကြတယ်။တနေ့ကိုတရက်ကိုဟုတ်ကဲ့တရက်ကိုကိုရံကောက်ရွာတက်မှာတန်တွဲခရိုင်ဘက်ကအိမ်အောင်စုပေါင်း25စုလောက်ပြောင်းရွှေ့အခြေချနေထိုင်နေကြတာဖြစ်ပြီးဒေသခံတွေအတွက်ပညာရေးနဲ့ကျန်းမာရေးစောင့်ရှောက်မှုတွေလည်းလိုအပ်နေတာပါ။လက်တလောအချိန်တွေမှာဆိုရင်တော့ပြောင်းရွှေ့အခြေချလာတဲ့တိုင်းရင်းသားတွေအတွက်ရာရင်နေအိမ်တိဆောက်ရေးနဲ့လောက်ကင်စားတော့ဖို့အတွက်အနောက်ဖက်နယ်စပ်ဒေသရခိုင်အမျိုးသားနယ်မြေပြန်လည်တိဆောက်ရေးအထောက်အကူပြုကော်မတီ CRR ကအကူအညီတွေပေးအပ်နေတာဖြစ်ပါတယ်ရှင်။